ីនេះរត់ទៅនោះណាថាសកូនគេប្រថមឧសុធម្មឧសុនោះចាំមើលកាកាមេនេះប៉ុណ្ណាអពុជិញឆោឆាបុយយ៉ាទីឧបញ្ញត្តិបុត្រក៏ទីនេះសាប់ពីတော့ផ្លោះឆាដល់ប៉ុចំណុចលោកវិញចានេះជាផ្អែនងេပင်နေဆိုင်ခဲ့တာ2017ခုနှစ်ကနေဆိုဒီနှစ်နဲ့ဆိုလို့ရှိရင်ရှင်းနှစ်ကျော်သွားပြီဟုတ်ပင်ဆိုင်ခဲ့တဲ့များတော့ရှင်းတက်မှုကတော့ပို့ပြီးတော့များတယ်ပေါ့နော်ခက်ခဲကတော့အရင်ကြီးတော့မရှိပါဘူးပြည်သူတွေကလည်းပူပေါင်းပါဝင်ပေးတယ်ပေါ့နော်စတစ်ကာကတ်လို့ရှိရင်လည်းအေးဆေးစွာနဲ့ထပ်ပြီးတော့တောင်းပေါ့နော်ဟိုပန်ဖလက်တွေဆိုလို့ရှိရင်လည်းတစ်ခုကတ်လို့ရှိရင်တစ်ခုထပ်ပြီးတော့တောင်းတယ်ပေါ့နော်ပါဝင်ပူပေါင်းမှုရှိရတော့အရင်ခက်ခဲကြီးတော့မရှိပါဘူးတို့လဲဟွာပေါ့နော်ဒီခရိုင်မျိုးနယ်တွေအတွင်းမှာလည်းလိုပန်ဖလက်တွေဝေမယ်စတစ်ကာကတ်မင်းတွေလုပ်မယ်မိုးစာမတစ်ပင်နေဆိုင်ပြို့ဖို့ရှိပါလို့ရှင်ပြည်သူတွေပူပေါင်းပါမှာလည်းကျွန်တော်လုပ်တဲ့ဒီဟိုပါပေါ့နော်ကရကြံနေအဖွဲ့အနေနဲ့လည်းအောင်မြင်မှုရရှိမှာပါအားလုံးပြည်သူအားလုံးနဲ့လည်းသက်ဆိုင်နေပေါ့နော်ရာသီဥတုတန်အခုဆိုပူချိန်မြင်မာတဲ့အတွက်ဆိုလို့ရှိရင်အသေးပြောက်တယ်ဆိုလည်းများတယ်အဲ့လိုပူချိန်ရှော့ချတာတော့ကတော့ပြည်သူတွေအားလုံးပါဝင်မှာပဲဖြစ်မှာပါရှင်